လတ်စတစ်ပိုလီအိတ်နဲ့စိုက်ပျိုးထားတဲ့ပျိုးအိတ်တွေကိုစိုက်ခင်းတဲ့ရွှေပြောင်းစိုက်ပျိုးတဲ့နီလန်အစင်းစင်ကိုလေ့လာကြရအောင်။ကောင်းစွာရင့်နေပြီးထိတ်ဆုံးရွက်ပုံ၊နှေးရွက်မှသုံးရွက်ပုံရှိတဲ့အပင်တွေကိုစိုက်ပျိုးဖို့အတွက်အသုံးပြုသင့်ပါတယ်။၁စိုက်ပျိုးမဲ့ကျင်ကိုပလတ်စတစ်ပျိုးအိတ်စိုက်ပျိုးပင်ထက်အရွယ်စားကြည့်အောင်ပြုလုပ်သင့်ပါတယ်။ပျိုးအိတ်အောက်ခြေကိုဖြတ်ထုတ်ပြီးပျိုးပင်နဲ့အတူအိတ်ကိုကျင်းထဲမှာထားပြီးမြေကြီးနဲ့ကျင်းထဲကိုဖြည်းဖြည်းချင်းဖြည့်ပေးသင့်ပါတယ်။၃အိတ်ကိုဖောက်ထွက်လာတဲ့ရေတောင်းမြစ်အိတ်ကိုဖြတ်ထုတ်ရပါမယ်။၄ပျိုးအိတ်ကိုလှည့်ရပေးပြီးဖြတ်ထုတ်ကာဂယုတဆိုင်ဖယ်ထုတ်ရပါမယ်။၅နောက်ပိုင်းမှာတော့မြေစီလွာကအပင်တဝိုက်မှာကြစ်ကြစ်လေးလေးတိတ်တိတ်တဲတဲရှေ့နေအောင်ထားရပါမယ်။